မင်္ဂလာရှိရလူကြီးမင်းများအားလုံးပဲမင်္ဂလာပါကျွန်တော်ကကမားရွှေမှာအရောင်းဝယ်လုပ်နေတဲ့လူကြီးမင်းတွေကိုပုံမှန်အပတ်စဉ်လစဉ်အမျက်ကြံအောင်အကြံပေးဝန်ဆောင်မှုပေးနေတဲ့ကိုယ်တော်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ဒီဗီဒီယိုမှာကျွန်တော်ကမားရွှေမှာအရောင်းဝယ်လုပ်နေတဲ့သူတွေတာအထောက်အကူဖြစ်အောင်ကျွန်တော်ရဲ့တူးစာအမြင်ရကျွန်တော်သုံးသပ်ပေးသားမှာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်ကြည့်ကြည့်အောင်ဆိုတော့ H1 မှာကျွန်တော်ကြည့်ကြည့်လိုက်တဲ့အခါမှာပတ်တန်ပုံစံမျိုးလေးကျွန်တော်တို့ပေါ်နေတာကိုတွေ့ရတယ်ကျောဒီမှာကြည့်ကြည့်လိုက်ပါတော့ဒီမှာပတ်တန်ပုံစံမျိုးလေးသူလာပေါ်တယ်လာပေါ်ပြီးတော့မှသူ break out ဖြစ်သွားတယ်ဖောက်တယ်ဖောက်ပြီးတော့မှသူဘာဖြစ်လဲဆိုတော့ပြန်လာထောက်တယ်ဟောဒီမှာပြန်လာထောက်တယ်ထောက်ပြီးတော့မှအခုကြာနေတယ်အဲ့တော့ဟိုဒီပတ်တန်ကိုချီချင်းအားဖြင့်ဆက်ပြီးတော့မှကြာဖို့လာလာပူပူများလိမ့်မယ်သူဘယ်လောက်တိလာနိုင်လဲဆိုတော့ကျွန်တော်ရဲ့ target ရပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီစုံတော့เนาะဆိုတော့2310ဝန်းကျင်ပေါ့ဗျာဒါကျွန်တော်တို့လာနိုင်တာကကျွန်တော်2300နဲ့မှာ2306ဒါပေမဲ့ကျွန်တော်အမြက်ကို2010နဲ့15ဝန်းကျင်ချောင်းမှာကျွန်တော်ကအမြက်တစ်ခုယူလို့ရမယ်။ဟောအဲ့တော့ဟိုအဆန်ကိုတော့ကျွန်တော်ဘယ်လောက်မှထားမလဲဆိုလို့ရှိရင်ကျွန်တော်တို့အဆန်ကို5ပစ6ပစ9ပစဒီလောက်ဝန်းကျင်လောက်မှာပဲထားပြီးတော့မှကျွန်တော်တို့အမြက်တစ်ခုကို15ပစလောက်ထိနော်ယူလို့ရတယ်။နော်ဒါဘာကြောင့်လဲဆိုတော့ခုနကျွန်တော်ပြောခဲ့တဲ့ pattern အကြောင်းမို့လို့ကျွန်တော်လိုက်ပြီးတော့မှရောင်းခိုင်းတာဖြစ်ပါတယ်။ဆိုတော့ဒါ H1 ကကြည့်ကျင်လားဒါမှမဟုတ်ကျွန်တော်ဒီD1 ရကြည့်မယ်ဆိုလို့ရှင်လေသူဒီကျွန်တော်ဒီများလေးတွေကျွန်တော်ဖြတ်လိုက်တော့ D1 ရကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်လေဈေးကဆက်ပြီးတော့ကြာလို့များကြာဖို့များမနေ့ကတရက်တာမှာတော့ဆိုအကြလေးအားတာတော့ကျွန်တော်တို့တွေ့ရတယ်နော်အဲ့တော့တစ်ဆက်တည်းမှာပဲကျွန်တော်မြမရွှေကလည်းပဲဆိုတော့50ဝန်းကျင်လောက်ထိတော့ကျွန်တော်မှန်းထားတယ်ဆိုအဲ့ဒီဝန်းကျင်လောက်မှာတော့နော်ဟိုပြန်ရောင်းမယ်ဆိုရောင်းလို့ရတယ်နော်ဝယ်မဲ့သူတွေကတော့မလောနဲ့တော့မဝယ်နဲ့တော့ဒါကျွန်တော်တူဥစားအမြင်ရကတော့ပြန်အကြကိုစောင်းတော့ဗျ။နော်ဆိုတော့အဲ့ဒီအမြင့်ဈေးတခုမှရောင်းလို့အားတွေဝင်လာလိမ့်မယ်။ဘာကြောင့်လဲဆိုအမြင့်ဈေးရောက်တာဖြစ်တဲ့တကြောင်မလို့ရောင်းကြလိမ့်မယ်။လူတော်များများကအဲ့တော့အကြလေးပြန်လာပြီဆိုမှကိုကပြန်ဝယ်တာပိုကောင်းတယ်။ဒီဈေးမှာတော့မဝယ်သေးနဲ့အောင်ရောင်းမယ်ဆိုလို့ရှိရင်ရောင်းသမားတွေနေနဲ့ဟိုရောင်းလို့ရတယ်။နော်အဲ့တော့50ဝန်းကျင်လောက်ရောက်လာပြီဆိုလို့ရှိရင်ရောင်းလို့ရတယ်။ဒါကျွန်တော်တူဥစားအမြင်ရပေါ့။နော်အဲ့တော့ဆိုတော့အားလုံးပဲအကျိုးမြတ်ကိုဆရာကြပါစေအားလုံးကိုချစ်စီများရေးတင်ပါတယ်